ဇလန်လီရဲ့အစမှာတော့စိတ်ကျမ်းမာရေးစိတ်ယုံကြည်တစ်ခုပေါ်မှာကုသမှုခံယူနေတဲ့မိန်းကလေးငယ်ဝန်စောကိုမကောင်းဆိုးဝါးတွေကဝင်ရောက်ပူးကပ်ပြီးတော့ဆရာဝန်တွေကိုဒုက္ခပေးရကနေပြီးတော့ဇလန်လီကိုစတင်ခဲ့တာဖြစ်ပါတယ်။တညမှာတော့ Holy Night ဆိုတဲ့မကောင်းဆိုးဝါးတွေကိုအပနေကျင်းပြီးတဲ့ရုံခန်းတစ်ခုရှိမှာဇုံတော့ချောနဲ့အတူလူတစ်ယောက်ကပါလာခဲ့က Holy Night ရဲ့ကောင်းဆောင်ဖြစ်သူမာဒိုဆော့နဲ့တွေ့ဆုံခဲ့ပါတယ်။ Holy Night ရဲ့အဖွဲ့ကောင်းဆောင်မှာတော့ဘာဒိုကနတ်ဆရာအဖြစ်ရှောက်ပြီးမှတ်တမ်းတင်ရက်ကူကြီးပြုလုပ်ပြီးတဲ့ခိုင်းဆိုပြီးလူ၃ယောက်နဲ့အဖွဲ့ကိုတီထောင်ထားတာဖြစ်ပါတယ်။ဇုံတော့ချောနဲ့သူပါလာခဲ့တဲ့သူကတော့သူ့ရဲ့သမီးဖြစ်သူစုချင်းကပြဆုံးနေခဲ့တာဖြစ်ကြောင်းပြောပြခဲ့တယ်လို့ဇုံတော့ချောကလည်းငါတို့လည်းတတ်နိုင်တဲ့လောက်ရှာဝေခဲ့ပြီးမဲ့ထူးဆန်းတဲ့ကောင်တွေကပေါ်လာလို့ငါတို့ရဲ့လူတွေလည်းတိုက်ခိုက်ခံခဲ့ရတယ်။အဲဒါကြောင့်ခုဒီကိစ္စကိုဖြေရှင်းပေးဖို့တောင်းဆိုတာဖြစ်ကြောင်းပြောပြခဲ့တာကြောင့်ဘာဒိုကိုလည်းစုချင်းရဲ့တပ်ပုံကိုယူထားခဲ့ပြီးအလုပ်ကိုလက်ခံခဲ့တဲ့အခါမှာတော့စုံစမ်းတို့ကလည်းပတ်စံပေးအပ်ပြီးတော့ထွက်သွားခဲ့ပါတယ်။ဘာဒိုလည်းပတ်စံတွေကိုယူပြီးတော့ကင်းဆိုတဲ့သူကိုပေးအပ်ထားလိုက်ပါတယ်။တက်လာတဲ့သတင်းမီဒီယာတွေထံမှာတော့အမည်မသိတဲ့လူတစုကပြည်သူတွေကိုဝိုင်းပြီးတိုက်ခတ်ခဲ့တာကြောင့်အဲ့ဒီသတင်းတွေကြောင့်ပြည်သူတွေကထိတ်လန့်ခဲ့တာဖြစ်ကြောင်းပြောဆိုတင်ဆက်သွားခဲ့တာကိုရဲအရာရှိအဲ့ဒါကိုကြည့်ပြီးတော့ဖြေရှင်းဖို့အတွက်ကောင်းစားနေခဲ့တာကြောင့်ဖာသားကြီးမာကိုနဲ့တိုင်ပင်ပြောဆိုခဲ့တဲ့အခါအဲ့ဒီမကောင်းဆိုးဝါးအဖွဲ့တွေကစီတန်ရဲ့စီးနဲ့နှဆူရဲ့အင်အားကိုယူပြီးတော့လူတွေကိုဒုက္ခပေးနေတာဖြစ်ကြောင်းဒီကိစ္စတွေကိုတာမန်လူတွေကမလုပ်နိုင်ပဲ Holy Night ဆိုတဲ့အဖွဲ့ကပဲဖြေရှင်းပေးနိုင်မှာဖြစ်ကြောင်းဖာသားကြီးမာကိုကအကြံပြုပြောဆိုခဲ့တဲ့အတွက်စုံတောက်ချွမ်းကဘာဒိုတို့စီကိုအလုတ်လာအပ်ခဲ့ခြင်းဖြစ်ပါတယ်။တညမှာတော့ Holy Night ရဲ့အဖွဲ့ကအစားအုံတစ်ခုတည်းကိုဝင်ရောက်လာခဲ့ကြပြီးအထက်မှာတော့မူရစ်စီးဝါသုံးဆွဲနေကြတဲ့လူတွေကိုတွေ့လာရတဲ့အပြင်မိန်းကလေးတစ်ယောက်ကတည်င်းပေးလိုက်တာကြောင့် Holy Night အဖွဲ့လည်းမိန်းကလေးပြောတဲ့နေရာကိုရောက်ရှိလာခဲ့ချိန်မှာတော့အခန်းတစ်ခုရဲ့ရှေ့မှာမျက်နှာကိုအုပ်ထားပြီးလုံခြုံရေးယူပေးနေတဲ့လူ၃ယောက်ကိုလှမ်းတွေ့လိုက်ရတာကြောင့်ဗလာတောက်တောက်ခန္ဓာကိုယ်ထွားချိုင်းလို့လူတန်ကြီးဘာဒိုကလည်းသူ့ရဲ့တာမှာလှတဲ့လက်သီးချက်တွေနဲ့လုံခြုံရေးယူနေတဲ့လူ၃ယောက်ကိုအပြည့်ရှင်းခဲ့ပါတော့တယ်။အခန်းထဲမှာတော့တစ်ပင်ကွာဆောင်အထက်မှာတတိမိမျောနေခဲ့တဲ့မိန်းကလေးငယ်တစ်ယောက်ဖြစ်တဲ့စုချင်းကရှိနေခဲ့တယ်လို့ဖေးပတ်ပတ်လည်မှာလည်းဝှယုံချုံထားပြီးတော့မျက်လုံးတွေနေရဲနေတဲ့လူတွေလည်းရှိခဲ့ကြပါတယ်။အဲဒီချိန်မှာဘာဒိုရောက်ရှိလာခဲ့တာကြောင့်ဝှယုံချုံထားတဲ့လူတွေရဲ့အစီအစဉ်ကလည်းပြတ်သွားခဲ့ပြီးဘာဒိုကိုဝိုင်းတိုက်ခိုက်ခဲ့ပါတော့တယ်။ရှာရုံးကလည်းမကောင်းဆိုးဝါးပူးကတ်ခံရတဲ့စုချင်းရဲ့ခေါင်းကိုကင်ကဂါထာမန်တရားတွေကိုရွတ်ဆိုနေခဲ့ပြီးပနေနေခဲ့ပါတယ်။ကင်းကတော့အရာအလုံးကိုတတိထားပြီးမှတ်တမ်းတင်ရိုက်နေခဲ့ပါတော့တယ်။အချိန်မှာမာဒုံကသူ့ရဲ့တမန်လုံးတဲ့လက်သီးချက်တွေနဲ့တယောက်တစ်ချက်ဆိုသလိုထုတ်ချိတ်ကရှင်းလင်းနိုင်ခဲ့တယ်လို့ရှာရုံးကလည်းပနေနေတာလည်းအောင်မြင်စွာနဲ့ပြီးဆုံးသွားခဲ့ပါတယ်။အဲ့ဒီထဲမှာဟာသဆန်မှုကတော့ကင်းပဲဖြစ်ပြီးမှတ်တမ်းတွေရိုက်ကူးနိုင်ခဲ့ပြီးမဲ့ရက်ွက်တွေကိုမယူထားမိခဲ့တဲ့အကြောင်းပြောဆိုခဲ့တဲ့အခါဒါဆိုအခုပြောင်းလဲသွားတဲ့ကောင်တွေကိုပြန်နှိုးပြီးတော့အစကနေပြန်တိုက်ခိုက်ပေးရမှာလားဆိုပြီးတော့မာဒိုကလည်းရွဲ့ပြီးတော့ပြောဆိုလိုက်ရင်းနဲ့စူးချင်းအမှုကပြီးဆုံးသွားခဲ့ပါတယ်။စိတ်ယောဂကုသတဲ့ဆရာဝန်မလေးချောင်းဝန်းကလည်းလူနာတွေကိုကုသပေးနိုင်ခဲ့ပေမဲ့အထူးတမတ်ဆောင်မှာကုသမှုခံယူနေရတဲ့သူ့ရဲ့ညီမဖြစ်သူအောင်စောကိုတော့အချိန်မီမကုသနိုင်ပဲဖြစ်နေခဲ့ပါတယ်။အောင်စောရဲ့ကုသမှုခံယူနေတဲ့အခန်းကို CCTV ကနေသဖြင့်စောင့်ကြည့်နေခဲ့ရင်တစ်ချိန်ကအမှတ်တရဗီဒီယိုဖိုင်တွေကိုပြန်ကြည့်ကညီမဖြစ်သူအောင်စောကိုတတိတွေရနေခဲ့ပါတယ်။တကယ်တော့ဇလန်ရဲ့အစမှာမကောင်းဆိုးဝါးပုတ်ကတ်ခံရတဲ့မိန်းကလေးအောင်စောပဲဖြစ်ပြီးအထူးတမတ်ဆောင်မှာစီကုသမှုခံယူနေရတဲ့သူပဲဖြစ်ပါတယ်။တရက်မှာတော့ဖုံပြောနေတဲ့ဘာတူကိုရှာရုံးနဲ့ခင်ကရောက်ရှိလာခဲ့ကဖုံးတဲ့ကတပ်ပုံတစ်ပုံကိုပြလိုက်ရင်ဖုံထဲကလူရဲ့နားနောက်ကလက်သူပေါ်ကြောင်ကိုစုချင်းကိစ္စဖြစ်ရှင်တို့ကတည်သွားတဲ့သူတွေရဲ့နားနောက်မှာအလားတူရှိကြောင်ပြောနေရင်းနဲ့ဘာတူကအသေးချာဆူဆိုင်ကြည့်ခဲ့ပါတယ်။နှဆိုးရဲ့စွမ်းအားနဲ့လှုပ်ရှားနေတဲ့ကောင်တွေကတကယ်အန္တရာယ်များလုံးတာကြောင့်စိတ်ကိုမပြတ်လွင့်အောင်တတိထားပါလို့ရှာရုံးကပြောပြနေခဲ့ပါတယ်။နောက်နေမှာတော့ချောင်းဝန်းတစ်ယောက်ကဘာတူတို့နဲ့လာရောက်တွေ့ဆုံခဲ့ကကျမရဲ့ညီမလေးကအရန်ကုန်နေမကောင်းဖြစ်နေတာမို့အခုလိုလာရောက်တွေ့ဆုံတာဖြစ်ကြောင်းချောင်းဝန်းကပြောပြခဲ့တဲ့အချိန်မှာတော့ပါလေစုံတော့ချွန်းကလွတ်လိုက်တာလားလို့ဘာတူကမီးမြန်းတဲ့အခါမှာမဟုတ်ပါဘူးဖာသားကြီးမာကိုကလွတ်လိုက်တာဖြစ်ကြောင်းပြောပြခဲ့တဲ့အချိန်မှာတော့ဘာတူတစ်ယောက်ကမျက်နှာပြတ်သွားခဲ့ပါတယ်ကျွန်တော်ကတော့အဲ့ဒီနယ်ပယ်ကလူတွေနဲ့လက်မတွဲပါဘူးလို့ချောင်းဝန်းကိုညှင်းဆန်ပြီးထွက်သွားခဲ့ဖို့လုပ်နေခဲ့တာကြောင့်ရှာရုံးကိုတားလိုက်ရင်ကျမရဲ့ညီမလေးကတကယ်ဒုက္ခရောက်နေလို့ပါကူညီပေးမယ်ဆိုရင်ဘာဖြစ်ဖြစ်ပေးပါမယ်လို့ပြောဆိုခဲ့ပေမဲ့ဘာတူကတော့ဘာဖြစ်ဖြစ်အလုပ်ကိုလက်မခံပဲထွက်သွားခဲ့ပါတယ်။ကမီမိုရီကတစ်ခုနဲ့သူလိပ်စာကတ်ကိုရှာရွက်လက်ထဲထည့်ပေးလိုက်ရင်ဒီတဲကဟာကိုဘာတူကိုပြဖြစ်အောင်ပြပေးဖို့အကူအညီတောင်းခဲ့တာကြောင့်ရှာယွန်းကလည်းယူဆောင်သွားခဲ့ပါတယ်။ဈေးရုံကိုပြန်ရောက်တဲ့အခါမှာထုံးစံအတိုင်းအွန်စောကို CCTV ကနေစောင့်ကြည့်ရင်အမတ်တရားတွေကိုကြည့်ပြီးတော့အွန်စောရဲ့အခန်းကိုလှည့်ကြည့်လိုက်တဲ့အခါအွန်စောကကတင်ပုံမှန်မရှိနေခဲ့တာကြောင့်ကျောင်းဝန်းလဲစိုးရင်ကြီးနဲ့ညီမဖြစ်သူရဲ့အခန်းကိုအပြေးလေးထွက်လာတဲ့အခါအဲ့ချိန်မှာတော့အွန်စောကကတင်ပုံမှန်မရှိနေခဲ့ပဲချောင်းဝန်းရဲ့အနောက်ဘက်ကနေပြီးတော့ရုတ်တရက်ရောက်လာခဲ့ပါတယ်။ချောင်းဝန်းကအနောက်ကိုလှည့်ကြည့်ခဲ့ပြီးမြဲဘယ်သူမှမရှိပဲကတင်ကိုပြန်ကြည့်လိုက်တဲ့အခါမှာတော့အွန်စောကကတင်ပေါ်ရောက်နေခဲ့တာကြောင့်ချောင်းဝန်းကလည်းလန့်သွားခဲ့ပါတယ်
တနေ့တော့ချောင်းဝန်းကဖားသားမာကိုနဲ့တွေ့ဆုံခဲ့တဲ့အခါတင်းတော်အပနေချင်းကိုတရားဝင်ခွင့်ပြုထားခြင်းမရှိဘူးအဲ့ဒါကြောင့်ငါကသူ့စီလွတ်လိုက်မိတာပါလို့ဖားသားကြီးမာကိုကပြောဆိုခဲ့ပါတယ်ကျမကနှဆိုးအပနေနာတွေနဲ့ပတ်သက်ပြီးတော့မသိပါဘူးကျမရဲ့ညီမလေးကိုကဲတင်ချင်ုံလေးပါပဲလို့စိတ်မကောင်းစွာနဲ့ချောင်းဝန်းကပြောဆိုခဲ့တာကြောင့်ဖားသားကြီးမာကိုကလည်းဘာလို့နဲ့သွားတွေ့ဖို့ဆုံးဖြတ်ခဲ့ပါတော့တယ်ဘာလို့တယောက်ခင်းတဲ့ရှာတုံးကိုငါစာထုတ်ပေးခဲ့ချိန်မှာဖားသားကြီးမာကိုကရောက်ရှိလာခဲ့တာကြောင့်နှစ်ယောက်သားရုံခန်းထဲမှာတွေ့ဆုံခဲ့ကြပါတယ်ငါတို့တွေမတွေ့တာ10နှစ်တောင်ရှိသွားပြီပဲမင်းကတော့အရင်တိုင်းပဲနော်လို့ဘာတို့ကိုပြောခဲ့ပြီးမဲ့ကျွန်တော်ကတော့19နှစ်ကလေးကဒီမျက်နာပဲလို့ဘာတို့ကရွေ့ပြီးပြောဆိုခဲ့ပါတယ်ဒါနဲ့မင်းကိုချောင်းဝန်းဆိုတဲ့မိန်းကလေးတယောက်ကလာတွေ့သွားတယ်မလားမင်းသူ့ကိုငါကြောင့်ညှင်းလိုက်တယ်ဆိုတာသိပါတယ်ဒါပေမဲ့ချောင်းဝန်းရဲ့ညီမလေးကမကိုစကားမဆုံးခင်မှာပဲကျွန်တော်ကရှေ့ဆက်ပြီးတော့ဖားသားကြီးနဲ့မပတ်သက်ချင်ပါဘူးလို့ဘာတို့ကပြောဆိုခဲ့ပါတယ်အခုဒီငါကိုမင်းနာကြီးနေတယ်ဆိုတာသိပေမဲ့အဲ့တုန်းကလူတွေအများကြီးစတီးခံခဲ့ရတယ်ငါလည်းအများကြီးပြင်ပန်းခဲ့ရပါတယ်ဒါပေမဲ့အဲ့ဒီတုန်းကဂျူးဆက်လုတ်ခဲ့တဲ့ဆိုတာကိုလက်မခံချင်ခဲ့ဘူးမာကိုကပြောလိုက်တော့အခုအဲ့ဒီဂျူးဆက်ကမရှိတော့ဘူးကျွန်တော်တို့ရဲ့အမျက်တနိုးတန်ဖိုးထားရတဲ့သူတွေကိုတပ်ဖြတ်ခဲ့တဲ့နတ်ဆိုးလူကီပဲကြံတော့တယ်အဲ့ဒီနတ်ဆိုးကိုလည်းခမရကပြိုးထောင်ပေးခဲ့တာလေကျွန်တော်တို့ရဲ့ကလေးတွေအများကြီးကိုဆုံးရှုံးလိုက်ရတာအဲ့ဒါကလည်းဘုရားသခင်ရဲ့ဆန္ဒလားလို့ဘာတို့ကပြန်ပြီးတော့မေးမြန်းခဲ့ပါတော့တယ်ငါကိုခွင့်မလွတ်နိုင်ဘူးဆိုရင်တောင်ချောင်းဝင်းရဲ့ညီမလေးကိုတော့မင်းကူညီပေးလို့မရဘူးလားလို့ဖားသားကြီးကဘာတို့ကိုထပ်မံမေးမြန်းတဲ့အခါမှာဘာမှမဖြေပြီးပဲအခန်းထဲကနေထွက်သွားခဲ့ပါတော့တယ်အဲဒီနောက်ဝန်စောတယောက်ကလည်းတောင်းကျမ်းနေခဲ့တယ်လို့ဘာတို့ကလည်းစုပ်ပြက်ချက်ကိုမချနိုင်ပဲလက်ဝိတဲ့အေကြီးကိုစိတ်ရှိလက်ရှိထိုးနေခဲ့ပါတယ်ကင်းတယောက်ကတော့ချောင်းဝန်းပေးခဲ့တဲ့ USB လေးကိုဖွင့်မဖွင့်ကိုစဉ်းစားနေခဲ့တယ်လို့ရှာရွန်းကလည်းခန်းစားနေရတဲ့ခင်းအတွက်စိတ်မကောင်းတွေဖြစ်နေခဲ့ပါတော့တယ်အဲဒီနောက်မှာတော့ခင်းတယောက်ကလည်း USB ကတဲ့ကဗီဒီယိုဖိုင်ကိုမဖွင့်ဖို့ဆုံးဖြတ်ပြီးပိတ်လိုက်တဲ့အခါမှာတော့ရှာရွန်းကရုတ်တရက်အနားရောက်ရှိလာခဲ့တာကြောင့်ကင်းကလည်းထိတ်လန့်သွားခဲ့ပါတယ်ရှာရွန်းကလည်းကင်းကိုချိလိုက်ပြီးလုံခဲ့တဲ့9နှစ်လောက်ကငါတို့ရဲ့ကောင်းဆောင်ဘာတို့ကမကောင်းဆိုးဝါးတွေရဲ့လက်ထက်ကနေငါတို့ရဲ့အသက်ကိုကယ်ပေးခဲ့တယ်တကယ်လို့ဘာတို့ကမကယ်ခဲ့ဘူးဆိုရင်ငါတို့တွေကတီလူတွေပဲလို့အဲ့ဒါကြောင့်ငါတို့အဲ့ဒီဆရာဝန်မလေးကိုကူညီပေးကြမလားလို့တီးတိုးစွာနဲ့ပြောဆိုလိုက်တော့ကင်းကလည်းလက်ခံခဲ့ပါတော့တယ်ဒီလိုနဲ့ပဲရှာရွန်းတို့ကချောင်းဝန်းကပြီးခဲ့တဲ့ဗီဒီယိုဖိုင်ကိုဖွင့်ကြည့်လိုက်ပါတော့တယ်ချောင်းဝန်းကအခုဆိုရင်ဝန်စောကိုစောင့်ကြည့်နေခဲ့တာ34ရက်ရှိပါပြီဝန်စောရဲ့မိခင်ကsingle mother ဖြစ်ပြီးလွန်ခဲ့တဲ့9နှစ်ကလေးကဆုံးသွားခဲ့တာဖြစ်ကြောင်းမိခင်တည်ဆုံးပြီးတဲ့နောက်သူတို့လည်းအိမ်နဲ့ဝေးရာကိုပြောင်းရွှေ့လာခဲ့ကြတာဖြစ်ပါတယ်။နောက်နေ့မှာတော့ဝန်စောကသူ့ရဲ့အကအတင်တန်းမှာလူရွေးပဲရှိတာမို့အိမ်မှာတယောက်တည်းလေ့ကျင့်ရင်စိတ်ပီစီမှုတွေများသွားခဲ့တယ်လို့ဖြစ်သွားခဲ့တာကြောင့်အဲ့ဒါကြောင့်မို့ချောင်းဝန်းကသူ့ရဲ့အိမ်မှာတပ်ဆင်ထားတဲ့ CCTV ဖိုင်တွေကိုလည်းထည့်ပြီးခဲ့တာကြောင့်ကင်းတို့လည်းကြည့်ရှုနေခဲ့ကြပါတယ်။အကလေ့ကျင့်နေတဲ့ဝန်စောရဲ့အနာကိုအေးတိုက်ဖို့ရောက်ရှိသွားခဲ့ပြီးမြဲဝန်စောကရိုင်းပြိုက်စွာနဲ့အမဖြစ်သူချောင်းဝန်းကိုတုံ့ပြန်ခဲ့ပြီးမှသူမဟုတ်တဲ့ပုံစံမျိုးနဲ့ဝန်စောကကောင်းကောင်းမွန်မွန်နဲ့ချောင်းဝန်းကိုစကားပြန်ပြောနေခဲ့ပြီးအဲ့ဒီနောက်မှာပါဆယ်လာပို့ပေးတဲ့ပစ္စည်းကိုပါဆယ်သွားယူဖို့အော်စောကလေးဘက်ထောက်ပြီးတော့အမြန်ထွက်သွားခဲ့တယ်လို့ CCTV ရဲ့ရှေ့မှာဝန်စောရဲ့မျက်နှာကရုတ်တရက်ပေါ်လာခဲ့ပါတော့တယ်ညဘက်အိတ်နေတဲ့အချိန်မှာလဲဝန်စောကအိတ်နေရင်မုတ်တုထားထိုင်ကရှောက်သွားနေခဲ့ပြီးအလုလုရင်အိပ်ပျော်သွားခဲ့တဲ့သူ့ရဲ့အမချောင်းဝန်းနာကိုကတ်လာပြီးတော့ငေးကြည့်နေလိုက်ပါတယ်ခဏကြာမှာတော့ချောင်းဝန်းကထလာခဲ့ပြီးအခန်းထဲမှာအိပ်ဖို့ထသွားတဲ့အချိန်မှာဝန်စောရဲ့အခန်းကပွင့်နေခဲ့တာကြောင့်ချောင်းဝန်းလည်းတွားကြည့်တဲ့အခါမှာဝန်စောကိုမတွေ့တော့တာစိုးရိမ်တကြီးနဲ့လိုက်လံရှာပွေနေခဲ့ပြီးမြဲဘယ်မှမတွေ့တာကြောင့်ဖုံးဆက်ဖို့ကြိုးစားခဲ့ပြီးမြဲလဲဝန်စောရဲ့ဖုံးရင်တုံကပွင့်လာပြီးတော့ကျမ်းပြင်ပေါ်မှာကြားနေခဲ့တာကြောင့်ဖုံးကိုကောက်ယူကအရေးပေါ်ဖုန်းနံပါတ်ကိုလှမ်းဆက်ဖို့အလုပ်မှာပဲအခန်းထဲမှာရောက်နေခဲ့တဲ့ဝန်စောကိုတွေ့လိုက်ရတဲ့အချိန်မှာတော့လဲဖုံးကိုပြန်ချထားခဲ့ပါတယ်ဝန်စောကတော့နိုင်ရန်နဲ့အကောင်းကိုတိုက်နေခဲ့တာမို့ချောင်းဝန်းကလည်းလှမ်းခေါ်တဲ့အခါမှာချောင်းဝန်းရဲ့ဘက်ကိုဖြင်းချင်းစွာနဲ့လဲလိုက်တဲ့အပြင်အသိစိတ်ကင်းမဲ့နေခဲ့တဲ့ဝန်စောကလက်မှာအသင့်ကင်ထားခဲ့တဲ့ဓာတ်နဲ့သူ့ရဲ့ဘားပြင်းတွေကိုထိုးဆိုင်ခဲ့ပြီးမြဲမနာခြင်းပဲစက်ဖြစ်နေခဲ့ပါတော့တယ်ချောင်းဝန်းကလည်းဝန်စောကိုဆက်မလုပ်ဖို့တားမြစ်ခဲ့ပါတယ်ပါတူတယောက်ကတော့မော်ဘန်ကခဏနားနေခဲ့ချိန်သတင်းမီဒီယာမှာတင်ဆက်နေခဲ့တဲ့အမိမသိလူသားမှုအကြောင်းကိုနားထောင်ခဲ့ရတာမို့ပါတူလည်းချောင်းဝန်းကိုကူညီဖို့ဆုံးဖြတ်ကကင်းလိုနဲ့အတူဗီဒီယိုဖိုင်ကိုကြည့်ဖို့ဖြစ်လာခဲ့ပါတယ်ဗီဒီယိုဖိုင်ထဲမှာတော့ဝန်စောတယောက်ဈေးရုံပေါ်ကိုရောက်ရှိနေခဲ့ပြီးထိုင်ကုန်ပေါ်မှာချုပ်ခံထားရပေမဲ့အိမ်ပြန်ကျင်တယ်လို့အော်ဟစ်ပြောဆိုကဆရာဝန်တွေကိုတောင်းကျနေခဲ့ပြီးဝန်စောတယောက်အိမ်ထဲမှာပဲ TV ကြည့်နေချိန်စိတ်နှက်ကိုနဲ့မကပ်ပဲရုတ်တရက်ဆိုသလိုပုံစံပြောင်းသွားခဲ့ကလူလိတ်ခံစားနေရတဲ့အပြင်မမြင်ရတဲ့တစုံတယောက်ကတိုက်ခိုက်ခြင်းကိုလည်းတနာစရာဝန်စောကခံနေခဲ့ရရှာတယ်။နောက်ရက်မှာတော့ချောင်းဝန်းတို့ရဲ့အိမ်ကိုစပြောင်းလာခဲ့တဲ့အချိန်ကလုံချိုရေးဝန်ထမ်းတယောက်ရဲ့နားနောက်မှတ်သားကိုဘာလို့လဲတွေးရှိခဲ့တယ်လို့
အဲ့ဒါကတော့ Lucifer ရဲ့မှတ်သားဖြစ်နေတာသိရှိသွားခဲ့ကြပါတယ်။ Lucifer ကတော့တမန်မင်းကနေမှအရင်မင်းဖြစ်သွားခဲ့တဲ့နတ်ဆိုးဖြစ်ပါတယ်။ဒါကိုမြင်လိုက်ရတဲ့ဘာတို့လည်းကျူးဆက်လို့ရည်ယူနေခဲ့ပါတယ်။ဘာသာကြီးမာကိုကလည်းဘာတို့နဲ့ပတ်သက်ပြီးအခုလိုပဲရှင်းပြခဲ့ပါတယ်။မိဘမဲအကြောင်းငယ်တစ်ခုမှာဘာတို့ဆိုတဲ့ကောင်လေးကိုအမြဲလိုကောက်ွယ်ပြလေရှိကညီကိုရင်းတွေလိုနေထိုင်ခဲ့ကြတာဖြစ်ကြောင်းဒီလရှင်အင်ဂျင်ကတော့ဘာတို့နဲ့ဘဝသူမိဘမဲတွေကိုပြုစုပေးခဲ့သူဖြစ်ကြောင်းငငယ်လေးကလေးကဘာတို့ကသူ့ရဲ့နာမည်နဲ့လိုက်အောင်ကြောက်တုံးလိုတမ်းမာပြီးခွန်အားပလာတောက်တင်တဲ့အပြင်တမန်လွန်တဲ့လက်သီးတွေကိုလည်းပိုင်ဆိုင်ထားခဲ့သူဖြစ်ကြောင်းဘာတို့ကြီးပြင်းလာတဲ့အခါမှာတော့ဒူစီယာကြီးလောကမှာသူ့ရဲ့တန်လက်သီးကိုအားကိုးပြီးတော့ရလာတဲ့ပတ်စံတွေနဲ့မိဘမဲကလေးတွေကိုပြန်လည်ထောက်ပံ့ပေးခဲ့တာဖြစ်ကြောင်းသူကတော့လူတစ်ယောက်ရဲ့ကိုယ်တည်းကနတ်ဆိုးတွေကိုဆွဲထုတ်ပြီးကယ်တင်ပေးနိုင်ခဲ့တဲ့စွမ်းကိုပိုင်ဆိုင်ထားတဲ့သူဖြစ်ကြောင်းအပနေခြင်းကိုရွေးချယ်သွားခဲ့တာကြောင့်နေ့စဉ်တိုင်းလဲမိဘမဲခရစ်ယာန်ကျောင်းကိုပြန်လာလိရှိပြီးလွန်ခဲ့တဲ့15နှစ်ခရစ်စမတ်တနေ့မှာတော့နတ်ဆိုးတွေကိုစင့်ခေါ်ပြီးမိဘမဲခရစ်ယာန်ကျောင်းမှာရှိတဲ့ဒီလရှင်အန်ဂျင်နဲ့အတူကလေးတွေအားလုံးကိုတည်ဆုံးသွားအောင်ပြုလုပ်ခဲ့တာဖြစ်ကြောင်းဘာတို့တယောက်ကဒဏ်ရာတွေနဲ့လူလိမ့်နေချိန်မှာကျူးဆက်ကဘာတို့ရဲ့ခန္ဓာကိုယ်တဲ့ကိုနှက်ဆိုးတကောင်ထည့်ပေးခဲ့တာမို့ဘာတို့ကလည်းတတိမိတ်သွားခဲ့ချိန်မှာပဲကျူးဆက်ကမိဘမဲခရစ်ယာန်ကနေထွက်ခွာသွားပြီဖြစ်ကြောင်းအဲ့ဒီအချိန်ကစပြီးဘာတို့တယောက်မိဘမဲကလေးတွေကိုမကယ်တင်ပေးနိုင်ခဲ့တဲ့အတွက်ကိုအပြစ်တွေတင်နေခဲ့တယ်လို့ကျူးဆက်ကိုလည်းလိုက်လံရှာဖွေပြီးလက်တော့ပြန်ဖို့အတွက်အပနေခြင်းဆိုတဲ့လောကတွေကိုဝင်ရောက်လာခဲ့တာဖြစ်ကြောင်းဘာသာကြီးမာကိုကရှင်းပြပြောဆိုနေခဲ့ရင်းနဲ့ဒါပေမဲ့အန်ဂျီလာကြီးရဲ့အမှုမှာဖြစ်တယ်ဆိုတာကိုမယုံကြည်နိုင်ခဲ့လို့ငါကကာကွယ်ပေးခဲ့တယ်ဆိုတာကိုဘာလို့သိပြီးငါ့ကိုစိတ်ဆိုးနေတာဖြစ်ကြောင်းချောင်းဝန်းကိုရှင်းပြပြောဆိုခဲ့ပါတော့တယ်။အဲဒါကြောင့်အခုမင်းရဲ့အကူအညီတောင်းခံမှုကိုငါကလှုပ်လိုက်တယ်ပြောလို့သူကညှင်းဆန်ခဲ့တာဖြစ်ကြောင်းဘာသာကြီးမာကိုကပြောဆိုခဲ့တာမို့ချောင်းဝန်းတယောက်ကစိတ်ပြတ်သွားနေခဲ့ပါတယ်။ချောင်းဝန်းတယောက်ထဲစိမ့်ရစ်နေခဲ့ချိန်ဖုန်းနံပါတ်တစ်ခုကနေဆက်တွေ့လာခဲ့တာကြောင့်ဖုန်းကိုကောက်ကင်လိုက်တဲ့အခါမှာဖုန်းဆက်လာခဲ့တဲ့သူကတော့ Holy Night အပွဲကခေါင်းဆောင်ပါသူပဲဖြစ်နေခဲ့ပါတော့တယ်။ဘာတို့လဲချောင်းဝန်းနဲ့တွေ့ဆုံခဲ့ပြီးအွန်စောနဲ့ပတ်သက်တာတွေကိုဆွေးနွေးခဲ့ကြပြီးအွန်စောရဲ့ဗီဒီယိုဖိုင်တစ်ခုမှာတွေ့လိုက်ရတဲ့မကောင်းဆိုးဝါးရဲ့မျက်နှာကိုချောင်းဝန်းမြင်အောင်ပြသခဲ့တော့ချောင်းဝန်းတယောက်ကမယုံကြည်နိုင်အောင်ဖြစ်သွားခဲ့ရပါတော့တယ်။ဒဇိမ့်တွေကိုအိမ်ကိုခေါ်လာသေးလားလို့ရှာရွန်းကလည်းမေးလိုက်တော့အထုတလေလာလေတဲ့သူမရှိပါဘူးလို့ချောင်းဝန်းကလည်းပြန်လည်ပြောဆိုခဲ့ပါတယ်။ကင်းတယောက်ကလည်းအိမ်ကိုပစ္စည်းလာပို့ပေးတဲ့သူရဲ့နားနောက်ကအမှတ်သားကိုပြလိုက်တော့လူတို့တွေကရီရီမောမောပုံစံနဲ့ပဲလူတွေရဲ့ပတ်ဝန်းကျင်မှာရှိနေခဲ့တာပါခမရရဲ့စီယုံကဝန်ထမ်းတွေမှာလည်းအဲ့ဒီအမှတ်သားတွေတွေ့ခဲ့ရတာဖြစ်ကြောင်းကင်းကရှင်းပြခဲ့ပါတယ်သူတို့တွေကလုံချုံရေးအဖြစ်သတ်မှတ်တဲ့သူတွေကတော့အမှတ်သားတစ်မျိုးဖြစ်ကြောင်းသူတို့ကရရက်ဆက်ဆက်အနေရပေးနိုင်တဲ့သူတွေဖြစ်ကြောင်းမကောင်းဆိုးဝါးတွေကနေပယ်အသီးသီးမှာအုပ်ချုပ်တဲ့ဂိုင်းကောင်းဆောင်အဖြစ်လူမဟုတ်တဲ့နတ်ဆိုးနဲ့နိကတ်တဲ့သူတွေဖြစ်ကြောင်းသူတို့တွေကဂိုင်းချုပ်ညွှန်ကြားချက်အတိုင်းပူဇော်မဲ့သူတွေကိုရွေးချယ်ကြတာဖြစ်ကြောင်းကင်းကရှင်းပြပြောဆိုခဲ့တယ်လို့အွန်စောလိုမျိုးစိတ်သက်တရားရပြီးဖြူစွန်တဲ့ဝိညာဉ်တွေကိုပိုင်ဆိုင်ထားတဲ့သူတွေကိုအတိအကရွေးချယ်ပြီးတော့ဂျာကန်အဖြစ်အသုံးပြုကနတ်ဆိုးကိုဆင့်ခေါ်ပြီးကိုပိုင်ကဘာကိုဖန်တီးကြတာဖြစ်ကြောင်းရှာရုံးကရှင်းပြခဲ့ပါတယ်။အဲဒီနောက်ဘာတို့လဲအွန်စောနဲ့တွားတွေ့ခဲ့တဲ့အခါမှာဘာမှပြင်ဆင်ထားမှုမရှိခဲ့တာကြောင့်အွန်စောရဲ့တောင်းကျမ်းမှုကိုရှာရုံးကခဏတာငြိမ်သက်သွားအောင်ထိန်းထားနိုင်ခဲ့ရင်းနဲ့ပဲမိတွေပြတ်သွားခဲ့ပြီးမိပြန်လင်းတဲ့အခါမှာတော့အခန်းထဲမှာအွန်စောကမရှိနေခဲ့တော့ပါဘူး။ဘာတို့လဲ CCTV ကိုတွားရောက်ကြည့်ရှုတဲ့အခါအွန်စောတယောက်စီးရုံရဲ့အပြင်ဘက်ကိုထွက်သွားဖို့တရွေ့ရွေ့သွားနေခဲ့တာကိုတွေ့ရှိတာကြောင့်သူတို့တွေအားလုံးလည်းတားမြစ်ဖို့တွားနေခဲ့ပြီးမြဲနတ်ဆိုးရဲ့အဆွမ်းနဲ့နှောက်ယှက်တွေဖြစ်ခဲ့တာကြောင့်ဘာတို့လဲအဲ့ဒီလူတွေကိုအားလုံးကိုတန်လက်တီတယောက်တစ်ချက်ဆိုသလိုကာကွယ်ပေးခဲ့ရပါတယ်။အဲ့ဒီနောက်မှာတော့ကာလမာကြီးရဲ့အလဲကိုရောက်ရှိသွားခဲ့တဲ့အွန်စောကိုချောင်းဝန်းကလိုက်ခေါ်ခဲ့တဲ့အချိန်မှာတော့အွန်စောတယောက်ကချောင်းဝန်းကိုမြင်ပြီးတတိမိလဲကျသွားခဲ့တာကြောင့်ချောင်းဝန်းကလည်းအချိန်မီပွေ့ချီထားလိုက်ရပါတယ်။အဲ့ဒီနောက်ဝန်စောကိုဘာတို့လဲကားပေါ်တင်လိုက်ခဲ့ကြပါတယ်။ဝန်စောရဲ့ကိုယ်ထဲမှာရှိတဲ့နတ်ဆိုးကခေါင်းကနေကြေဆုံးနေရထိယူထားတာမို့ဘယ်သူလဲဆိုတာမသိနိုင်ပါဘူး။အဲ့ဒါကြောင့်အရာအလုံးစတင်ခဲ့တဲ့နေရာကိုပြန်သွားဖို့လိုအပ်ကြောင်းရှာတွန်းကပြောဆိုခဲ့တာကြောင့်ချောင်းဝန်းတို့လည်းသူတို့ရဲ့အိမ်ကိုရောက်ရှိသွားခဲ့ကြပါတယ်။တတိမေးရှာတဲ့ဝန်စောကိုချောင်းဝန်းကညမဖြစ်သူကိုကြည့်ကငါတို့တွေချိန်ခဏလေးပဲအားတင်းထားလိုက်ရအောင်လို့တယူတရနဲ့ပြောဆိုနေခဲ့ရှာပါတယ်။ဘာတို့အဖွဲကတော့အိမ်ထဲမှာရှိတဲ့နေရာတွေအကုန်လုံးကိုလိုက်လံစစ်ဆေးခဲ့ကြပြီးမြဲတူတူပါကိုမှမတွေ့ရပဲဖြစ်နေခဲ့ပါတယ်။အဲတော့အခန်းတစ်ခုထဲမှာတော့ထိုင်ကုန်တစ်လုံးပေါ်မှာတတိမေးနေခဲ့တဲ့အွန်စောကိုခြေလက်တွေကျုပ်တုပ်ထားပြီးခုံကိုလည်းမလှုပ်နိုင်အောင်တန်နဲ့ရိုက်ထားခဲ့ကြပါတယ်။ရှာရုံးကတော့လိုအပ်တာတွေကိုပြင်ဆင်နေခဲ့ပါတယ်။ကင်းတယောက်ကတော့အွန်စောရဲ့ပတ်ပတ်လည်မှာပရိစ္ဆာနဲ့စီးချထားလိုက်ရင်ရက်ကူးရဲ့အတွက်ပြင်ဆင်နေခဲ့တယ်လို့ချောင်းဝန်းကလည်းအွန်စောရဲ့နှလုံးခုန်လုံးဆက်ကိုပြင်ဆင်နေခဲ့ပြီးအွန်စောတယောက်တတိပြန်ရတဲ့အချိန်မှာတော့အော်ဟစ်တောင်းကြနေခဲ့ပြီးခဏအကြာမှာအွန်စောလည်းစိတ်နဲ့ကိုပြန်ကတ်သွားခဲ့ပြီးမိုးယိုကပါတို့ကိုကြည့်ပြီးဦးလေးသမီးကိုကဲပါအောင်လို့တနာစပွဲအကူကြီးတောင်းခဲ့တာကြောင့်ပါတို့လည်းဝန်စောရဲ့တုံကြီးနေတဲ့လက်ကလေးကိုကိုင်းက
သမီးကိုဦးလေးကမဖြစ်မနေကဲတင်ပေးမှာပါလို့ပြောဆိုခဲ့ပါတယ်အပန်းနေဖို့ပြင်ဆင်ပြီးတဲ့အချိန်မှာတော့အဆင့်6ဆင့်ရှိပါတယ်အဆင့်တစ်ခုချင်းစီတိုင်းမှာတော့မကောင်းဆိုးဝါးရဲ့နာမည်ကိုထုတ်ပြောလာအောင်လုပ်ပြီးဝန်စောရဲ့ကိုယ်တည်းကမကောင်းဆိုးဝါးကိုမောင်းထုတ်ဖြစ်ဖို့ပါပဲအဲဒါကြောင့်အဆင့်တိုင်းကိုကျွန်မဒီမှာပြောတဲ့အတိုင်းလုပ်ဖို့အရေးကြီးပါတယ်စတင်လိုက်ပြီးဆိုတာနဲ့ရန်တန်လို့မရဘူးတကယ်လို့ရက်တက်လိုက်မယ်ဆိုရင်ဝန်စောရဲ့ကျမတို့အားလုံးရောအတဲ့အန္တရာယ်တွေရှိနိုင်တယ်လို့ရှာတော့ကချောင်းဝန်းကိုရှင်းပြနေခဲ့ပါတယ်အဲဒီနောက်အဆင့်သစ်အနေနဲ့ဖြစ်ပြီးတဲ့အနေထားမှာရှာရွန်ကစတင်ခဲ့ပါတော့တယ်ရှာရွန်လည်းဝန်စောရဲ့အနာကိုရောက်ရှိသွားခဲ့ချိန်မှာတော့ဝန်စောကတနာအတန်လေးနဲ့သမီးကြောက်တယ်လို့ချောင်းဝန်းကိုပြောဆိုနေခဲ့တာကြောင့်ဘာမှမဖြစ်ပါဘူးမကြောက်ပါနဲ့လို့ချောင်းဝန်းကလည်းပြန်ပြောနေခဲ့တာမို့ဘာမှပြန်မပြောပါနဲ့လို့ချောင်းဝန်းကိုတားမြစ်ခဲ့ပါတယ်ရှာရွန်လည်းဝန်စောကိုကြည့်ပြီးလက်မကင်ထားတဲ့ဝါပင်လေးနဲ့ဝန်စောရဲ့ကောင်းမှာထားလိုက်ပြီးတော့ငါမေးတာကိုဖြေပါမဟုတ်ရင်ဒါနာကျင်ရလိမ့်မယ်လို့ပြောဆိုခဲ့ပြီးမြဲငါ့ကိုမထီနဲ့လို့ဝန်စောကအော်ဟစ်ပြောဆိုခဲ့တယ်လို့ရှာရွန်ကလည်းဝန်စောရဲ့ကောင်းကိုပါဝါလေးနဲ့ဖိထားခဲ့ပြီးနေရဲ့နာမည်ကိုပြောစမ်းလို့မကောင်းဆိုးဝါရဲ့နာမည်ကိုမေးခဲ့ပြီးမြဲဝန်စောကိုပူးကတ်ထားတဲ့မကောင်းဆိုးဝါကနာမည်မပြောခဲ့ပဲခေါင်းမာနေခဲ့ကအော်ဟစ်ပြီးတော့ငိမ့်တက်သွားခဲ့ပါတော့တယ်အဆင့်နှစ်အနေနဲ့လဲဖျားချင်းဆိုတဲ့အဆင့်ကိုပြုလုပ်ဖို့ဖြစ်လာခဲ့ပါတော့တယ်ရှာရွန်လည်းပရိယေတွေကိုဝါပင်လေးနဲ့ဝန်စောကိုပတ်နေခဲ့တာမို့ဝန်စောကလည်းသူ့ကိုကြိုးဖြီပေးဖို့ကိုကြီးတောင်းခံနေခဲ့ပါတယ်အဲဒီနောက်ရှာရွန်လည်းနက်ဝတ်တန်တွေနဲ့တုံးတဲ့ဝန်စောရဲ့မျက်နှာရှိမှာပြလိုက်ပြီးတော့ဂါထာမန်းတွေကိုယူဆိုနေခဲ့တာကြောင့်ဝန်စောလည်းမကန်စားနိုင်ပဲမှန်ချက်တွေကို꿰အောင်ပြုလုပ်ခဲ့ပါတော့တယ်ဝန်စောလည်းရှာရွန်ကိုတေချာစိုက်ကြည့်ပြီးငါရဲ့နာမည်ကိုသိချင်တာလားငါကဖြစ်တည်မှုဆိုတာမရှိခင်ကတည်းကတည်ရှိနေခဲ့တယ်ကဲနယ်ဦးဖြစ်တည်မှုကငါကအဆုံးတမရှိတဲ့တခုတည်းသောထာဝရအန်တီမာကနေ့ရဲ့ကိုယ်ထဲမှာရှိနေတယ်လို့မရှိပြန်ဘူးထိတွေ့ကန်တွဲလို့ရတယ်လို့မရပြန်ဘူးဆိုတဲ့စကားတွေကိုကြောင်းမဖွဲတန်တွေနဲ့ပြောဆိုနေခဲ့တာကြောင့်ချောင်းဝန်းတယောက်ထိတ်လန့်သွားခဲ့ရပါတယ်အဲ့ဒီအချိန်အပြင်ဖက်မှာနေအလင်းရောင်ရှိနေခဲ့ပေမဲ့သူတို့အခန်းထဲမှာအလင်းရောင်ပြောက်သွားအောင်လှုပ်လိုက်ပြီးတော့တခုခုတော့ထူးဆန်းနေခဲ့ပြီလို့ရှာရွန်ကပြောဆိုခဲ့တဲ့အတွက်ဘာတို့ကငါသွားပြီးတော့စစ်စစ်ကြည့်လိုက်မယ်ပြောလိုက်ရင်းနဲ့သူတို့အားလုံးကိုဂယုစိုက်ပေးဖို့ခင်းကိုမာကြကဘာတို့တယောက်အခန်းထဲကနေပြီးတော့အပြင်ကိုထွက်သွားခဲ့ပါတယ်ဘာတို့တယောက်အခန်းရဲ့အပြင်ဖက်မှာလိုက်လံစစ်ဆေးနေခဲ့ရင်နိုင်ရန်တစ်ခုကိုတန်လက်တီးနဲ့ထိုးလိုက်ကအထက်မှာရှိတဲ့မကောင်းဆိုးဝါရဲ့အစီခံတယောက်ကဘာတို့ထိုးနေခဲ့တယ်လို့နောက်ထပ်အစီခံကအိမ်ပေါ်ထက်ရောက်လာခဲ့တာကြောင့်ဘာတို့တယောက်တန်လက်တီးကိုအသုံးပြုကအကုန်လုံးကိုထိုးနှက်ရှင်းလင်းနိုင်ခဲ့ပါတော့တယ်အခန်းထဲမှာတော့ရှာရွန်ကသူ့ရဲ့လက်ကိုအသုံးပြုပြီးတော့ဝန်စောရဲ့ကိုယ်ထဲမှာရှိနေခဲ့တဲ့မကောင်းဆိုးဝါရဲ့နာမည်ကိုမေးမြန်းဖို့ကြိုးစားခဲ့ချိန်မှာမကောင်းဆိုးဝါကသူ့ရဲ့အစွမ်းနဲ့ရှာရွန်ရဲ့လက်ကိုတရားရအောင်ပြုလုပ်ခဲ့တယ်လို့ရှာရွန်ကိုလည်းရန်ရှာဖို့အတွက်မကောင်းဆိုးဝါကထရက်လိုက်တဲ့အခါပရိစ္ဆာကိုထိသွားခဲ့တာကြောင့်82မရပဲဖြစ်သွားခဲ့တာကြောင့်နင်ငါ့ကိုကြောက်ပြီးစီဝိုင်းတဲ့ကိုမလာရဲဘူးမလားရှာရွန်ကိုမခံချင်အောင်ပြောဆိုနေခဲ့ပါတယ်ရှာရွန်လည်းဝန်စောရဲ့ခေါင်းကိုကင်ပြီးအခုချက်ချင်းကလေးရဲ့ခေါင်းထဲကနေထွက်သွားစမ်းလို့မကောင်းဆိုးဝါကိုအမိတ်ပေးခဲ့ပါတယ်ခဏအကြာမှာတော့ဝန်စောကငြိမ်သက်သွားခဲ့ပြီးအန်လက်သီးပိုင်ရှင်ကလည်းအစီခံတွေကိုရှင်းပြနိုင်ခဲ့ပြီးမို့အခန်းထဲကိုပြန်လာခဲ့ပါတယ်ရင်းကလည်းအစီခံရဲ့လက်ချက်တွေကြောင့်သတိမေးနေခဲ့ပါတယ်အခုငါတို့တွေရနာချင်းစစ်ကိုရောက်နေပြီးခဏနားယူကြမယ်လို့ရှာရွန်ကပြောလိုက်ပြီးမဲ့ချောင်းဝန်းကတော့ဝန်စောကိုစိတ်မကောင်းစွာနဲ့ကြည့်နေခဲ့တာကြောင့်ရှာရွန်ကလည်းချောင်းဝန်းကိုအနားယူဖို့ပြောဆိုခဲ့ပြီးမဲ့ချောင်းဝန်းတယောက်ကတော့မလှုပ်မရက်နေခဲ့ကသူ့ရဲ့မျက်လုံးတွေကအနဲ့ရောင်ပြောင်းသွားခဲ့တဲ့ပြင်ပါဇက်ကလည်းတွတ်ရွဆိုနေခဲ့တာကိုသိရှိခဲ့တာကြောင့်ရှာရွန်လည်းချောင်းဝန်းရဲ့ကောင်းကိုသူ့ရဲ့လက်နဲ့ဖိပြီးကာထာကိုရွဆိုကမကောင်းဆိုးဝါကိုအမြန်ဆုံးဖယ်ရှားပစ်ခဲ့ပါတော့တယ်ချောင်းဝန်းကလည်းတတိပြန်ရလာတဲ့အခါရှင်းရဲ့ကိုယ်ထဲကိုမကောင်းဆိုးဝါကခဏဝင်ပူးသွားတာဖြစ်ကြောင်းရှာရွန်ကချောင်းဝန်းကိုရှင်းပြနေခဲ့တဲ့အခါချောင်းဝန်းတယောက်ထိတ်လန့်သွားခဲ့ပါတယ်ရှာရွန်လည်းဘာတို့ကိုကြည့်ပြီးတော့အိမ်ထဲမှာတခုခုရှိနေသေးတယ်လို့ပြောဆိုခဲ့ပါတော့တယ်အဲဒီနောက်ရှာရွန်တယောက်အိမ်ရဲ့အတွင်းရန်ကိုကြည့်ကတေချာအာယုံဆိုင်ပြီးတော့ကန်ကြည့်လိုက်တဲ့အခါမှာကန်လို့မရပဲဖြစ်သွားခဲ့တာကြောင့်ဘာတို့လည်းနားလေသဘောပေါက်ကနိုင်ရန်ဆက်ကူကိုခွာလိုက်တဲ့အချိန်မှာတော့ဘာသာစကားတစ်မျိုးနဲ့နိုင်ရန်မာစာတွေကိုရေးထားခဲ့တာကိုတွေ့ရှိခဲ့ကြောင်းအားလုံးကအံ့ဩသွားခဲ့ပါတယ်။ဒါကရှေးခေတ်ဘာသာစကားတစ်မျိုးဖြစ်ပြီးပါဠိစာတွေဖြစ်ကြောင်းမထင်မှတ်ထားတဲ့အရာတွေကဖြစ်နေတာအိမ်လုံးချိန်စာမိနေတာလို့ရှာရွန်ကပြောဆိုလိုက်တော့ရှောင်းဝန်းကလည်းအခုငါတို့တွေဘာဆက်လုပ်ကြမလဲလို့မေးမြန်းခဲ့ပါတယ်။ဒါတွေအကုန်လုံးကိုဖယ်ရှားဖြစ်ရမယ်လို့ကင်းကပြောဆိုခဲ့ပါတယ်။ရှာရွန်လည်းကျမ်းပြင်ကိုလက်နဲ့ထိကဂါထာမရိယကိုယူဆိုနေခဲ့တယ်လို့ဘာတို့လည်းနိုင်ရန်ကိုတူနဲ့ထုလိုက်တာကြောင့်အိမ်လုံးမှာရှိတဲ့စာတွေအားလုံးကလည်းအလူအလျောက်ပြောက်ကွယ်သွားသလိုတပြိုင်တည်းမှာပဲဝန်စောရဲ့အော်ဟစ်တန်ကိုကြားလိုက်ရတာကြောင့်ကင်းလဲဝန်စောစီကိုအပြေးကလေးနဲ့ရောက်ရှိသွားခဲ့ပါတယ်။ဝန်စောလည်းကင်းကိုတွေ့တာနဲ့ကျမရဲ့ကိုယ်ထဲကတခုခုထွက်သွားတယ်လို့ခံစားလိုက်ရတယ်။အဲဒါကြောင့်ကျူးတွေကိုဖြီးပေးပါလို့ပြောဆိုနေခဲ့ချိန်မှာဘာတို့ကရောက်ရှိလာခဲ့ပါတယ်
ချောင်းဝန်းကလည်းသူ့ညီမစီကိုတွားဖို့လုပ်ချိန်မှာဘာဒိုကဓားလိုက်တာကြောင့်အွန်စောကလည်းဟန်မဆောင်တော့ပဲတဘောကျစွာရီမောလိုက်ပြီးဘာဒိုကိုမကြည့်တဲ့အကြည့်နဲ့ကြည်ကအတန်တွေကပြောင်းလဲသွားခဲ့ပြီးဘာပဲဖြစ်ဖြစ်ဒီကောင်မလေးကဒီမှာပဲမမိတယ်မလားတနာစရာကောင်းတဲ့ကလေးတွေကိုနင်းတေအောင်လုပ်ခဲ့တာလေလို့ပြောဆိုလိုက်တဲ့အချိန်မှာဘာဒိုတယောက်ကမိဘမဲ့ကလေးတွေတေဆုံးခဲ့ရတဲ့အဖြစ်ကိုပြန်လည်မြင်အောင်သွားခဲ့တာမကောင်းဆိုးဝါးရဲ့လက်ကွက်ထဲကိုတက်တဲ့ကြီးဝင်ရောက်သွားခဲ့တဲ့အပြင်ဘာဒိုရဲ့မျက်လုံးထဲမှာဘယ်သူမှမရှိတော့ပဲမကောင်းဆိုးဝါးတစ်ကောင်ကထွက်ပေါ်လာခဲ့တာကြောင့်ဘာဒိုလည်းမကောင်းဆိုးဝါးရဲ့လေပင်ကိုအားရပါရညှစ်နေခဲ့ပါတော့တယ်တကယ်တမ်းတော့ဘာဒိုတယောက်ရှာရုံးရဲ့လေပင်ကိုညှစ်နေခဲ့တာဖြစ်ပြီးကင်းကဝိုင်းဆွဲလိုက်တဲ့အခါမှာတော့ဘာဒိုလည်းအသိစိတ်တွေပြန်ဝင်သွားခဲ့ပြီးရှာရုံးလည်းဘာဒိုကိုကြည့်လိုက်ပြီးတော့ပြူစားမခံရစီနဲ့တတိပေးခဲ့ပြီးအွန်စောကတော့သူတို့အားလုံးရဲ့အဖြစ်ကိုကြည့်ပြီးတော့လောင်ပြောင်ရီမောနေခဲ့ပါတယ်ရှာရုံးလည်းနဝနာတဲတွေကိုတုံးပြီးဓားတွေကိုဆွဲယူလိုက်ရင်အွန်စောရဲ့ရှေ့မှာရက်လိုက်တော့အွန်စောကလည်းချက်ချင်းပဲရုတ်တီကြီးနဲ့ဖြစ်သွားခဲ့ရပါတယ်ရှာရုံးလည်းသူ့ရဲ့ဓာတ်အစွမ်းနဲ့မကောင်းဆိုးဝါးကိုခုတ်တလို့ဖြစ်နေခဲ့တာကြောင့်မကောင်းဆိုးဝါးကလည်းလူးလိတ်ကတောက်ခံနေခဲ့ပါတယ်ရှာရုံးလည်းသူ့ရဲ့ဓာတ်နဲ့မကောင်းဆိုးဝါးကိုချိန်ရွယ်လိုက်တဲ့အခါမကောင်းဆိုးဝါးကလည်းအတန်တွေပြောင်းသွားခဲ့ပြီးမင်းကဘာလို့လူသားတွေရဲ့ဘက်မှာရက်တီလာလဲမင်းရဲ့အစွမ်းကအဲ့ဒီကောင်တွေစီကရတာမဟုတ်ဘူးငရဲကြီးစီကရတာလေလို့ပြောဆိုတဲ့အခါငါရဲ့အစွမ်းကမင်းငရဲကြီးစီကရတယ်ဆိုရင်မင်းငါကိုအနိုင်မယူနိုင်ဘူးဆိုတဲ့တက်တီပဲလို့ရှာရုံးကလည်းမကောင်းဆိုးဝါးကိုစိတ်ကြည့်ပြီးတော့ပြောဆိုခဲ့ပါတော့တယ်မကောင်းဆိုးဝါးကဘာမှမပြောတော့ပဲတခန်းလုံးကိုအေးခဲအောင်ပြုလုပ်ခဲ့တဲ့အချိန်မှာတော့ရှာရုံးရဲ့အမြင်မှာဘာမှမသိတဲ့နေရာတစ်ခုကိုရောက်ရှိသွားခဲ့ကွန်စောနဲ့ရှာရုံးတို့နှစ်ယောက်တည်းပဲရှိနေခဲ့ပါတယ်ွန်စောလေရှာရုံးကိုကြည့်လိုက်ပြီးယောက်ျားတန်ကိုပြောင်းကမင်းဘဝကိုသိပ်ဖြစ်တဲ့လူသားတွေအတွက်ဘာကြောင့်အသုံးပြုနေရတာလဲမင်းရဲ့ကိုယ်ထဲကအစွမ်းကိုတုံးလီလီမင်းရဲ့စပင်တွေဖြူလီလီလူသားတွေကအလွန်လောဘကြီးတဲ့သူတွေလေအဲ့ဒီလိုလူတွေကိုကာကွယ်ပေးတာထိုက်တန်ရဲ့လားအဲ့ဒါကြောင့်ငါတို့တွေအတူတူလက်တွဲရအောင်လို့ပြောဆိုခဲ့တဲ့အခါငါကမင်းရဲ့ညီမမဟုတ်ဘူးအခုချက်ချင်းငါရဲ့ခေါင်းထဲကနေထွက်သွားလိုက်စမ်းလို့ရှာရုံးကပြောဆိုမောင်းထုတ်ပြခဲ့တာကြောင့်ရှာရုံးလည်းအမြင်ကနေငကိုအတိုင်းပြန်လေပြောင်းလဲသွားခဲ့ပါတယ်ရှာရုံလည်းအချိန်မဆိုင်တော့ပဲအွန်ဆိုးရဲ့အနောက်ကနေခေါင်းကိုလှမ်းပြီးတော့ကင်ထားခဲ့ကမကောင်းဆိုးဝါးရဲ့နာမည်ကိုမေးမြန်းနေခဲ့ပါတယ်မကောင်းဆိုးဝါးကလည်းနာမည်ကိုထုတ်မပြောပဲခေါင်းမာနေခဲ့ကအကူကြီးတောင်းခံခဲ့တာကြောင့်ညီမဖြစ်သူကဒီလိုခံစားနေရတာကိုမကြည့်ရတော့ချောင်းဝန်းကလည်းတားမြစ်ဖို့အတွက်စီဝိုင်းတဲ့ကိုအပြေးလေးဝင်ရောက်သွားခဲ့တာကြောင့်စီဝိုင်းကပြတ်သွားခဲ့ရပါတယ်အဲအချိန်မှာအွန်စောတယောက်ရုပ်ကြည့်ဆိုသလိုမကောင်းဆိုးဝါးရဲ့မျက်နှာတွင်ပြင်ပြောင်းလဲသွားခဲ့ကအော်ဟစ်လိုက်တဲ့အခါမှာတော့ရှာရွန်တော်အားလုံးလွင့်ထွက်သွားခဲ့ပါတယ်အဲ့အချိန်မှာပဲအွန်စောကပျောက်သွားခဲ့တာကြောင့်ဘာလို့လဲအွန်စောကိုအိမ်ထဲမှာလိုက်ရှာဖို့ဖြစ်လာခဲ့ရပါတယ်။ချောင်းဝန်းလဲ CCTV ကိုကြည့်ရှုနေခဲ့သလိုဘာတို့နဲ့ကင်းတို့ကလည်းအခန်းထဲမှာလိုက်ရှာနေခဲ့ပါတယ်။ရှာရွန်ကတော့မကောင်းဆိုးဝါးရဲ့အတန်နဲ့ပဲငါတို့စွမ်းတယ်ငါတို့လူသားလောကကိုအုပ်ချုပ်နိုင်စွမ်းရှိတယ်လို့ပြောဆိုနေတဲ့အတန်ကိုကြားနေခဲ့ရတဲ့အပြင်မကောင်းဆိုးဝါးကိုပြန်လည်မြည်အောင်နေခဲ့ကရှာရွန်ရဲ့မျက်လုံးတွေကဖြူသွားခဲ့ပါတယ်။ခဏအကြာမှာတော့လေအသိစိတ်တွေပြန်ဝင်လာခဲ့ပြီးမကောင်းဆိုးဝါးကိုမောင်းထုတ်ပစ်ခဲ့ပါတော့တယ်။အဲချိန်မှာပဲဝန်စောရဲ့အတန်ကိုကြားလိုက်ရတာကြောင့်လှည့်ကြည့်လိုက်ပြီးမဲ့သူကရှိမနေခဲ့ပါဘူး။ဝန်စောရဲ့ကိုကြီးတောင်းတန်ကိုကြားလိုက်ရတာကြောင့်ဗီယိုကိုဖွင့်ဖို့လုပ်မှာပဲဘာတို့ကရုတ်တရက်ရောက်ရှိလာခဲ့တာမို့အရှင်ကယ်တင်ပေးနိုင်ခဲ့ပါတယ်။ငါတို့မတီးတဲ့နေရာများရှိနေသေးသလားလို့ဘာတို့ကရည်ရွတ်နေခဲ့တာကြောင့်ချောင်းဝန်းလည်းအိရှင်ပြောခဲ့တဲ့စကားကိုပြန်တတိရသွားခဲ့ကကိုတောင်လို့ပြောဆိုခဲ့တာကြောင့်ဘာတို့လည်းခြံထဲမှာရှိတဲ့ကိုတောင်စီကိုပြေးထွက်သွားခဲ့ပါတယ်။ဘာတို့လည်းကိုတောင်ကိုရောက်တဲ့အခါဝါဝါတန်တွေကိုကြားလိုက်ရတာကြောင့်အတန်လာရာကိုလိုက်ကြည့်ခဲ့တဲ့အချိန်မှာတော့မြေအောက်ထဲကတကားကိုတွေ့လိုက်ရပါတော့တယ်။အိမ်ထဲမှာကြံခဲ့တဲ့ရှာရုံတို့တွေကလည်းမကောင်းဆိုးဝါးအတွင်ပြောင်းလဲသွားခဲ့တဲ့အွန်စောကိုမျက်နှာကျက်ပေါ်မှာတူရှိနေခဲ့တာကြောင့်ကြည့်ရှုနေချိန်မှာပဲမကောင်းဆိုးဝါးကဆင်းလာပြီးရှာရုံတို့ကိုတိုက်ခိုက်ခဲ့တာမို့ခင်းနေရှာရုံရဲ့ကထားအစွမ်းကြောင့်မကောင်းဆိုးဝါးကလည်းအဝေးကိုလွတ်ထွက်သွားခဲ့တယ်လို့ဒဏ်ရာရရှိသွားခဲ့တဲ့ရှာရုံလည်းတတိမိသွားခဲ့ပါတယ်။ပါတူတယောက်ကတော့မြေအောက်ခန်းထဲကိုရောက်ရှိသွားခဲ့ချိန်မှာထုံးစံအတိုင်းတစ်ပင်ကြီးကိုအလဲထားပြီးမျက်လုံးနေနဲ့ဝုံယုံချုံထားတဲ့သူတွေကိုတွေ့ရှိခဲ့ရတာကြောင့်မင်းတို့ကဒီကိုရောက်နေတာလားလို့ဘာတို့ကပြောဆိုခဲ့ပါတယ်။အချိန်မှာပဲဝုံယုံချုံထားတဲ့လူတယောက်ကဘာတို့ကိုလှမ်းကြည့်ပြီးတစ်ချက်ပြုံးလိုက်ကဒဏ်ရာရထားတဲ့သူပဲနှဆူပြီးတဲ့အစွမ်းကိုဘာလို့တိတ်ဖြစ်တဲ့လူသားတွေအတွက်အတုံးပြုနေရတာလဲလို့ပြောဆိုနေခဲ့တာကြောင့်မင်းဟာကိုရီးယားလူမျိုးလားလို့ဘာတို့ကပြောလိုက်ရင်သူတို့အားလုံးကိုတယောက်မကြမ်းတိုက်ခိုက်ဖို့ဖြစ်လာခဲ့ပါတော့တယ်။လူကအလွန်များလုံးတာကြောင့်တန်လက်သီးပါတို့လည်းအများနဲ့တယောက်ဖြစ်ကမနေယုံပြီးတိုက်ခိုက်နေခဲ့ရပါတယ်။အဲ့ဒီအချိန်မှာအစီခံတယောက်ကိုခေါင်းဆောင်စုသူကရှာရုံးကိုတွားတက်ဆန်းလို့အစီခံတယောက်ကိုမိတ်ပေးခဲ့တာကြောင့်အစီခံကလည်းဓာတ်ကိုယူကအင်ကြီးစီကိုထွက်သွားခဲ့ပါတော့တယ်
အဲ့ဒီနောက်ဘာဒူကလည်းအကုန်လုံးကိုရှင်းပြပြီးခေါင်းဆောင်စုသူကဘာဒူရဲ့ပခုံးကိုဓာတ်နဲ့ထိုးသွင်းခဲ့ပြီးတိုက်ခိုက်ခဲ့တာကြောင့်ဘာဒူကလည်းရုန်းကန်ဖို့ကြိုးစားနေခဲ့ရင်ဘယ်လိုမှရုန်းကန်လို့မရပဲဖြစ်နေခဲ့ရချိန်မှာပဲဘာဒူရဲ့ကိုယ်ထဲမှာရှိတဲ့နတ်ဆိုးတစ်ကောင်ကထွက်ပေါ်လာခဲ့ကခေါင်းဆောင်စုသူကိုပြင်းပြင်းထန်ထန်နဲ့ပဲတိုက်ခိုက်ခဲ့တာကြောင့်ခေါင်းဆောင်ဖြစ်သူလည်းတိတ်ဆုံးသွားခဲ့ပါတော့တယ်။အင်ကြီးထဲမှာတော့အစီခံတယောက်ကရှာရုံကိုတတ်ဖို့ရောက်ရှိလာခဲ့တာကြောင့်ကင်းကလည်းသူတက်တဲ့လောက်မှတလောက်နဲ့ပြန်လဲကုခံကာကွယ်ပေးနေခဲ့ရင်ဘာလို့တယောက်ရောက်ရှိလာခဲ့ကအစီခံစုသူတွေကိုတိုက်ခိုက်လိုက်ပါတော့တယ်။အဲဒီနောက်အွန်ဆောကရောက်ရှိလို့လာခဲ့ကငါးရဲ့အင်ပါယာကိုကလေးတွေရဲ့တပ်စင်တဲ့တွေးနဲ့တိဆောက်ထားခဲ့ရတာမို့မင်းတို့ကိုအုပ်ဆိုးတော်မှာလို့အွန်ဆောကပြောဆိုနေခဲ့ချိန်ရှာရုံးကလည်းတတိမိနေရာကနေအာယုံထဲမှာမကောင်းဆိုးဝါးမိစ္ဆာကိုတွေးလာရတာကြောင့်တတိပြန်ရလာခဲ့ပါတယ်။မင်းဘယ်သူလဲဆိုတာငါသိပြီလို့ရှာရုံးကပြောလိုက်တာကြောင့်အွန်ဆောလည်းထိတ်လန့်သွားခဲ့ကရှာရုံးကိုကြည့်နေလိုက်ပါတယ်။အခုနောက်ဆုံးအဆင့်ဖြစ်တဲ့နေချင်းဆိုတဲ့အဆင့်ပဲကြံတော့တယ်လို့ကင်းကပြောဆိုခဲ့တယ်လို့ရှာရုံးကလည်းအွန်ဆောကိုကြည့်ပြီးကလေးတွေကိုရှိကောင်းအဖြစ်ဖန်ဆင်းညစ်ပတ်ပြီးရွတ်ဆိုနေတဲ့တေမင်းသမားမိုးရိုးလို့ရှာရုံးကလည်းပြလုံးဖြူကြီးနဲ့ပြောဆိုခဲ့တာကြောင့်အွန်ဆောကိုပူးကတ်ထားခဲ့တဲ့မကောင်းဆိုးဝါးကလည်းဘာပြောရမှန်းမသိပဲဆွန့်အပ်သွားခဲ့ကချက်ချင်းပဲကြောတွေကအမွှေးတွေထွက်လာခဲ့ကခေါင်းတွေကိုကိုက်လာခဲ့ပါတော့တယ်။မင်းအချိန်စေးသွားပြီလို့ရှာရုံးကပြောလိုက်တဲ့အခါမကောင်းဆိုးဝါးကလည်းသူ့ရဲ့အစွမ်းနဲ့ပန်တွေကိုအက်သွားအောင်ပြုလုပ်ခဲ့ပေမဲ့ရှာရုံးကတော့ရေမခုံတော့ပဲမကောင်းဆိုးဝါးကိုစိုက်ကြည့်နေခဲ့ကမင်းရဲ့နေရာကိုပြန်သွားပါမင်းကိုနဲ့နေလိုက်ပြီးမိုးတို့လိုပြောဆိုခဲ့ပြီးအော်ဟစ်မောင်းထုတ်ခဲ့တာကြောင့်မကောင်းဆိုးဝါးကလည်းလေပေါ်မှာမြောက်တက်ကသူ့ရဲ့အစွမ်းနဲ့မှန်တွေကိုခွဲလိုက်ပြီးမဲ့ဘယ်သူမှမတုံလို့ပဲဖြစ်သွားခဲ့ပါတယ်မကောင်းဆိုးဝါးကလည်းသူ့ရဲ့အစွမ်းတွေနဲ့တက်နိုင်သမျှရှာရုံးကိုတိုက်ခိုက်ခဲ့ပါတယ်။ရှာရုံးကလည်းမတုံလို့ပဲမကောင်းဆိုးဝါးမိစ္ဆာမိုးတို့ကိုမောင်းထုတ်နေခဲ့ပါတယ်။နောက်ဆုံးမှာတော့မကောင်းဆိုးဝါးလည်းမခံနိုင်တော့ပဲအွန်ဆောကိုအောက်ချလိုက်ပါတော့တယ်။အကုန်လုံးလည်းခဏတည်ငြိမ်သွားခဲ့တဲ့အချိန်မှာရှောင်းဝန်းကြီးမှရှိရာကိုသွားဖို့ပြင်ကကင်းကမသွားဖို့တားမြစ်လိုက်ပါတယ်။အဲအချိန်မှာပဲတတိမိနေတဲ့အွန်ဆောရဲ့ကိုယ်ထဲကနေမကောင်းဆိုးဝါးမိစ္ဆာမိုးတို့ကထွက်ပေါ်လာခဲ့ပြီးနိုင်ရန်ကြီးကိုလည်းငရဲပြည်တကားပေါက်အဖြစ်ပြောင်းလဲခဲ့ပြတာကြောင့်လူလူတွေအားလုံးလည်းကြီးစုနေခဲ့ပါတယ်။အဲဒီအချိန်မှာပဲပွန်စောကိုမိုးပေါ်တဖြစ်ဖြစ်နဲ့မြောက်ပင်လိုက်ပြီးရှာရုံးကိုကြည့်ကမင်းတို့ကငါ့ကိုအနိုင်ပိုင်းနိုင်လိုက်ပြီးထင်နေတာလားတချင်းချင်းမှာမင်းတို့အားလုံးကိုတစားစီဆွဲဖြတ်ပြီးတော့တပ်ပစ်မယ်ပြီးတော့ဒီမိန်းကလေးကငါရဲ့အပိုင်ပဲဒါကြောင့်ငါသူ့ကိုငါရဲ့ပြည်ခေါ်သွားမယ်လို့ပြောဆိုရီမောပြီးငရဲပြည်ရဲ့အပေါက်ဝါထဲကိုဆွဲခေါ်သွားဖို့မိုးတို့ကကျူးစားနေခဲ့တာကြောင့်ရှာရုံးတယောက်တတိမီလဲကျသွားခဲ့ပါတယ်ညီမလေးကိုဆုံးရှုံးမှခံနိုင်ခဲ့တာမို့မိဆာရဲ့လက်ထက်ကိုပါမသွားအောင်ဆွဲထားခဲ့တယ်လို့ကင်းလေခါမှကျိုးချပြီးတော့ချောင်းဝန်းတို့ကိုလှမ်းဆွဲခဲ့ပြီးကင်းရဲ့ကျိုးချထားတဲ့တိုင်တိုင်ကနေပြီးတော့တဖြည်းဖြည်းနဲ့ပြတ်တောက်သွားခဲ့တဲ့အချိန်မှာပဲဘာတို့တယောက်ကကျိုးကိုအချိန်မီလှမ်းဆွဲနိုင်ခဲ့ပါတယ်ရှာရုံတတိယလာပြီးတော့ငါကငရဲရဲ့သေးမင်းပဲအခုချက်ချင်းဒီကလေးကိုလွတ်ပေးလိုက်စမ်းလို့အွန်စောရဲ့မျက်နှာလေးကိုကင်ပြီးတော့မိုးတို့ကိုအမိတ်ပေးနေခဲ့ပါတယ်မိုးတို့လည်းရှာရုံကိုကြည့်ကမင်းလည်းအချိန်သိမ့်မကြမ်းတော့ဘူးမင်းကအသက်ဆက်ပြီးရှင်တန်ရှင်နေဆိုရင်မဆိုးရဲ့အစွမ်းကိုလက်ခံလိုက်စမ်းလို့ပြောနေခဲ့ကတယောက်မှလည်းလက်မခံပဲအခုချက်ချင်းပတ်သွားစမ်းဆိုပြီးမျက်လုံးအဖြူရောင်ပြောင်းကအော်ဟစ်ပြောဆိုနေခဲ့တာကြောင့်ဝန်စော်လဲကျမ်းပြင်ပေါ်ကိုကျသွားခဲ့တယ်လို့ဘာတို့လဲမောပန်းသွားခဲ့ကြပါတယ်အဲ့ဒီအချိန်မှာငရေးပြည်တကားကမပိတ်သေးပဲမိစ္ဆာမိုးတို့ကထွက်ပေါ်လာခဲ့တာကြောင့်ဘာတို့တယောက်ကတိမခံနိုင်တော့ပဲခန္ဓာကိုယ်ထဲကနတ်ဆိုးကထွက်ပေါ်လာခဲ့ပြီးအားပြင်းလွန်းတဲ့လက်သီးနဲ့မိုးတို့ရဲ့မျက်နှာကိုပြီးပြီးတော့ထိုးသွင်းလိုက်တာကြောင့်မိုးတို့တယောက်ကမခံစားနိုင်တော့ပဲပျောက်ကွယ်သွားခဲ့ပါတော့တယ်ခဏအကြာမှာတော့ချောင်းဝန်းလဲဝန်စောကိုပွေးချင်လျက်နဲ့ဝန်စောကတတိရလာခဲ့ပြီးလူသားတွင်ကိုပြောင်းလဲသွားခဲ့တာကြောင့်လူတို့တွေအားလုံးလဲဝမ်းသာသွားခဲ့ကြပါတယ်ဘာတို့ကလည်းသူရရှိထားတဲ့ပတ်စံတွေနဲ့မိဘမဲ့ကလေးတွေကိုထောက်ပံ့ပေးလိုက်တာကြောင့်မိဘမဲ့ကလေးတွေကလည်းဘာတို့ကိုဗီဒီယိုကောနဲ့ပဲကျေးဇူးတင်ကြောင်းပြောဆိုနေခဲ့ကြပါတယ်အဲ့ဒီနောက်ဘာတို့လဲခမ်းမကြီးတစ်ခုစီကိုရောက်ရှိသွားခဲ့တဲ့အခါနှဆိုးကောင်းဆောင်သူကသူ့ရဲ့အဖွဲ့ဝင်တွေအားလုံးကိုမိခုံပြောကြားနေခဲ့တာကိုတွေ့လိုက်ရပါတော့တယ်ဘာတို့လဲသူ့ရဲ့တန်လက်တီကိုထုံးစံအတိုင်းအသုံးပြုကပြရှင်းသွားခဲ့ရင်နောက်ဆုံးမှာတော့နှဆိုးကောင်းဆောင်ကိုသူ့ကိုချိန်မုံဖို့အတွက်ထက်ခါသွားခဲ့ရင်ဇလန်လီကပြီးဆုံးသွားခဲ့ပါတယ်နောက်ရက်တွေမှာလည်းဒီလိုဇာကာကောင်းတွေကို recap ပြုလုပ်တင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe ပြုလုပ်ပေးခဲ့ပါအောင်ခင်ဗျာဇာကာလေးကိုအချိန်ပေးပြီးကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာ